ခုနားဆင်ရမှာကတော့ဒီအန်အိုင်ရဲ့ 7pm pocket at the season မှာဖြစ်ပါတယ်ဒီကနေ့ match လ21ရက်နေ့ရဲ့ pocket at the season မှာတော့ရခိုင်မားစစ်တပ်လေကြောင်းကပုံကျေလို့အယ eta 6ဦးထပ်မံတိုက်ဆုံနေဆိုတဲ့အကြောင်းမြမအရေးအလက်အပြောင်းအကာလာမှာပုံမူအာယုံဆိုင်ပေးဖို့နိုင်ငံတကာကိုကုလသမဂ္ဂကိုစည်းလဲတိုက်တွန်းနေဆိုတဲ့အကြောင်း ကရင်မစက္ကောင့်စီတတ္တာတွေ time patch ထပ်မှန်ထွက်ပြေးနေဆိုတဲ့အကြောင်းကလေးမြုံတွေမှာစစ်တပ်လက်ချက်ကြောင့်အယက်သား၃ဦးသေဆုံးနေဆိုတဲ့အကြောင်းရခိုင်မပုန်တင်ကန်ဆောင်သူတွေကိုကားလက်မဲ့မယောင်းရံညွန့်ချထားတယ်ဆိုတဲ့အကြောင်းဇာတိပြည်တွင်သတင်းနေနဲ့လဲသမားတွေကရေပန်းစားနေတဲ့ကျွဲဖြူကြီးကိုဖိတ်ကြားတွေ့ဆုံခဲ့တဲ့ထိုင်းဝင်ကြီးချုပ်ဆိုတဲ့အကြောင်း ကြတိဥတုအလွန်အကျွံပြပြနေတာကြောင့်တောင်ပိုင်းဆူတက်မှเจ้าတွေကိုအေးပိုပိတ်ထားရတဲ့ဆိုတဲ့အကြောင်းဇာတိနိုင်ငံတရင်းတွေကိုလည်းနှาศင်ရမှာပါရှင်ဒီအစီစဉ်ကိုတော့ကျွန်မနန်းခမ်းကတင်ဆက်ပေးသွားပါမယ်အခုပြည်ရင်းတရင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးပြောပြချင်တဲ့အကြောင်းကတော့ရခိုင်မစတလေးကျောင်းကပုန်းကျေလို့အယက်သား6ဦးထက်မှန်တီးဆုံနေဆိုတဲ့အကြောင်းပါ ပခိုင်ပြင်းထဲမှာစစ်ရီရှုံနေတဲ့စကောင်ကြီးကလီကျောင်းတိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေပြီးဒီကနေ့မှာလဲမြောင်ဦးမျိုးနဲ့အထက်လီညင်းတောင်ရွာကိုလီကျောင်းကနေပုံချေချခဲ့လို့ကလေးငယ်တွေအပအဝင်အရတား6ဦးသေဆုံးပြီးတော့ရှင်းဦးထပ်မနေတန်ရာဒီရာသွားတယ်လို့တေသခံတွေကပြောပါရယ်စကောင်ကြီးကဒီကနေ့ match လ27ရက်မနှစ်6နိုင်ဝင်ကြမှာမြောင်ဦးမျိုးနဲ့အထက်ပိုင်းမှာရှိတဲ့အထက်လီညင်းတောင်ရွာလေးကိုဇက်တိုက်လေရင်နေပုံချေချခဲ့တာလို့ရွာသားတွေကဆိုပါရယ် အင်းလီကြောင့်ပုံကျဲချမှုကြောင့်တည်ဆုံသူတွေထဲမှာခလီငယ်လေးဦးရောက်ပါဝင်ပြီးတန်ရရသူတွေထဲမှာလည်းစုံရင်ရတဲ့သူနှဦးရှိနေတယ်လို့တေတာခဏီကဆိုပါတယ်ခလီငယ်ပြီးအမျိုးသမီးတွေထိခိုက်တည်ဆုံတဲ့အပြင်ရွာထဲမှာရှိတဲ့နေအိမ်တချို့လည်းပျက်စီးသွားခဲ့ရတယ်လို့တေတာခဏီကပြောပါတယ် စကောင်စီတဟာရခိုင်ပြည်နယ်အတွင်းကအေအေကတိုင်းပိုက်ထားတဲ့မြို့နယ်တွေမှာရှိတဲ့လူနေခြေရွာသာတင်ကျောင်းခြေယုံသာတဲ့စည်ရည်ပြတ်မှတ်မဟုတ်တဲ့နေရာတွေကိုလေချောင်းနဲ့လက်နက်ကြီးတွေနဲ့နေ့စဉ်ရက်ဆက်ဖိခတ်နေတာလည်းဖြစ်ပါတယ်။ match လာ20နှစ်ကလည်းအေအေတိုင်းပိုက်ထားတဲ့ပုံနှကြုံမြို့နယ်စပားထားရွာတွေကိုစစ်တွေအခြေစိုက်စကောင်စီတပ်ရင်းကလက်နက်ကြီးနဲ့လမ်းပစ်လို့ရွာသားနှစ်ဦးတန်ရာရခဲ့ပါတဲ့။ အဲ့အပြင် match လ16ရနည်းကလည်း main ပြမြို့နယ်ဒါတာရဟင်ဂျာရွာတွေကိုပုံချေချခဲ့လို့ရဟင်ဂျာ22ဦးသေဆုံးပြီး29ဦးထဏ်ရာရခဲ့ပါတယ်။အဲ့ဒီထဲမှာဆိုရင်လသာအရွေအပါအဝင်ကလေးငယ်22ဦးလည်းပါဝင်ပါတယ်။ မတ်လ၁ဆခုနယနေ့ကလည်းမြောက်ဦးမြို့ပေါ်ရက်ကွက်တွေကိုစကောင်းစီတက်ကဂျက်ဖိုင်တာနဲ့ဝိုင်တွဲထောက်ပို့လေယာဉ်တို့နဲ့ပုံချေကြခဲ့တာကြောင့်ဒေသခံအယက်သားတဦးတည်ဆုံပြီး၁၁ဦးထပ်မင်းတန်ရာရရှိခဲ့ပါသေးတယ် အဲ့ဒီလိုစကောင့်စီတဲ့ရေလေကြောင်းလက်နက်ကြီးပြခတ်မှု၄ကြောင့် match လ၃၅ရည်ကနေဒီကနေ့အထိတပတ်အတွင်းအရတားတည်ဆောင်းရသူ၃၃ဦးနဲ့တံရရသူ၆၆ဦးရှိပြီလို့ဒီရနေ့ကဒေတာခန့်တွေကမင်းမြန်ပြုစုထားတဲ့အချက်လက်တွေရေးပြရပါတယ်။အဲ့ဒီတပတ်အတွင်းတည်ဆောင်းတံရရသူတွေဟာ ဤသိမ့်ပိုက်ထားတဲ့မြောက်ဦးမင်းပြပုံနှက်ကျွန်းဂျပန်မျိုးနွယ်တို့အတွက်မှဖြစ်ပြီးတည်ဆောင်းရတူတွေထဲမှာခလေးငယ်တွေအများဆုံးပါဝင်ပြီးတော့အမျိုးသမီးနဲ့တက်ကြီးအမျိုးသားတွေလည်းပါဝင်လာတွေ့ရပါတယ် အကျမ်းဖတ်ဆက်ကောင်းစီအနေနဲ့လူမျိုးကြီးအမုံတရားတွေကိုအခြေခံပြီးစည်ရည်ပြတ်မမဟုတ်တဲ့အပြစ်မဲ့အယက်သားပြည်သူတွေကိုအစုလိုက်အပြုံလိုက်နိုင်စင်တိုက်ခိုက်သက်ပြင်းနေတာဟာလူသားမျိုးနဲ့အပေါ်ပြတ်မှုဂျွလွန်ခြင်းနဲ့စည်ရည်ဇဝတ်မှုတွေကိုပျံပျံတင်တင်ဂျွလွန်နေတာလို့အီအီကမနေ့ကထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်ပြည်သူတွေအနေနဲ့လူစုလူဝေးပြုလုပ်တာတွေကိုရှောင်ကျဉ်ဖို့နဲ့စည်ရည်တရီရှိကြဖို့ကိုလည်းအီအီကမကြခနာတိုက်တွန်းအတိပေးထားပါတယ် ရခိုင်ဒီတပ်တိုက်ပွဲပြီးခဲ့တဲ့2023နိုဝင်ဘာလ7ရက်နေ့ကနေအခု2024ဖေဖော်ဝါရီလ7ရက်နေ့အထိသုံးလတာကာလအတွင်းစစ်ကောင်စီတပ်ရဲ့လက်ချက်ကြောင့်တိဆုံးရသူအယက်သား131ဦးနဲ့ထိခိုက်ကြမ်းရသူ358ဦးအထိရှိခဲ့တယ်လို့အီးအီးကထုတ်ပြန်ထားပါဗျာ။ ကုလသမဂ္ဂရဲ့လူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညနေရေးယုံ UN OCHA ကလည်းရခိုင်တိတ်တတိုက်ပွဲတွေကြောင့်အယက်သား350ကျော်တိမ့်ဆောင်းရပြီးထိခိုက်ချမ်းရရသူ400ကျော်ရှိခဲ့တယ်လို့မက်လာ3နှစ်နှစ်ကထုတ်ပြန်ထားပါတယ်ဆက်လက်ပြီးပြောပြချင်တာကတော့မြန်မာအရေးအလဲအပြောင်းကာလမှာပုံမအယုံစိုက်ပေဖို့နိုင်ငံတကာကိုကုလသမဂ္ဂကိုစလဲတိုက်တွန်းနေဆိုတဲ့အကြောင်းမှာမြန်မာပြည်တွင်ပြပခတွေအလဲအပြောင်းကာလတွေမှာ နိုင်ငံတကာရဲ့အယုံဆိုင်မှုကိုထိလက်ရောက်ပုံဝင်ဆောင်ရွက်မှုတွေကဘုံမူအေးပါလာနေကြောင်းကုလသမဂ္ဂရဲ့မြေမှလူအခွင့်အရေးအထူးကော်ဇယ်ကပြောပါရယ်။ဆွစ်ဇာလန်နိုင်ငံဂျနီဘာမြို့ကုလသမဂ္ဂလူအခွင့်အရေးကောင်စီမှဒမ်အင်ဒရုစ်ကမြေမှအရေးနဲ့ပတ်သက်လို့နိုင်ငံတကာအယုံဆိုင်မှုတွေပုံမိုလိုအပ်လာနေပြီဆိုတဲ့သူ့ရဲ့အမြင်ရှူတောင်းကိုအကြေတဝင့်ထည့်သွင်းအသိဉာဏ်တွာခဲ့တာဖြစ်ပါရယ်။ အနာသိတ္တဟဆင်မြပြမတွန်လိုင်းရင်အားစုတွေကိုပပောင်းဆုံးအေးနိုင်နေပြီးအခုဆိုရင်နိုင်ငံပိုင်နယ်ရဲ့ထက်ဝက်အကျေဝန်းကိုသာထိချုပ်နိုင်စွမ်းရှိတော့ကြောင်းဒါပေမဲ့လေရှုံမဲမဲတဲ့အနေနဲ့စစ်တ္တဟာအယတ္တပြည်သူတွေအပေါ်ပြစ်မှတ်ထားရန်လိုတိုက်ခိုက်မှုတွေကိုအချိန်မြင့်လာနေကြောင်းသူကဆိုပါတယ်စင်မြပြမအင်အားပြုံတီတာပြည်သူတွေရဲ့အဆင့်တဆိုင်ဆန့်ကျင်ခြင်းကိုခံနေရတာတွေက စစ်တပ်ကိုစက်တိုင်အင်အားယုတ်လျော့လာစေချောင်ဒါပေမဲ့အဲ့ဒီအခြေအနေတွေမှာစစ်တပ်ကပြည်သူတွေအပေါ်ပို့မှုအကြမ်းဖန်ရန်လိုလာနေတဲ့အပေါ်နိုင်ငံကကပြင်းထန်တဲ့ထိရောက်တဲ့ဆန့်ကျင်မှုတွေကိုပြသဖို့လိုချောင်သူကနုဆော်ခဲ့ပါတယ် သူကပြီးခဲ့တဲ့9လတာအတွင်းစစ်တက်ကပြည်သူလူလူအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေတည်တည်တတမြင့်တက်လာတာကိုလည်းထောက်ပြခဲ့ပြီးတော့တာမန်ထက်လေးဆောင်တိုက်ခိုက်မှုတွေ၅ဆလောက်တိုးလာတယ်လို့ပြောကြားတော့ပါတယ်။အခုဆိုရင်စစ်တက်ဟာပြည်သူတွေအပေါ်ဖိနှိပ်မှုကိုတဆင့်တိုးပြီးလူငယ်တွေကိုအတ္တမစစ်မှုထမ်းခိုင်းဖို့ကြံစည်နေတာကြောင့်လူငယ်အများအပြားဟာထွက်ပြေးပုန်းရှောင်တာ ဒီဘကကိုထွက်ခွာတာဒေါ်လန်ရီအင်အားစုတွေစီခေါလုံတာတွေလှုပ်ဆောင်နေကြအောင်ပြီးသူတွေကစစ်တပ်ရဲ့ရန်လိုအကြမ်းဖက်မှုတွေနဲ့ဆွဲသွင်းခံရဖို့မလိုလားကြကြအောင်လေအင်ဒရူးကဆိုပါတယ်။ကမ္ဘာနိုင်ငံအများပြားဟာတခြားသောနိုင်ငံတကာပြပခါတွေနဲ့အရှုပ်အထွေးတွေစီအာယုံကြနေတာနားလည်နိုင်နေတဲ့ဆိုပေမဲ့လည်းမြန်မာနိုင်ငံကြီးဒီရဲ့အလက်အပြောင်းကာလမှာစစ်တပ်ကိုပို့ပြီးတော့အခက်တွေ့စီမဲ့အာယုံဆိုင်မှုမျိုးတွေကိုပြသပေးဖို့လိုတယ်လို့လည်းတတိပေးခဲ့ပါတယ်။ တဲ့ဟာအမောင်ထဲမှာရှင်တန်လှောက်ရှားရတာကိုပို့ပြီးနှစ်သက်ပြီးကဘာကြီးရဲ့အာယုံဆိုင်မှုကိုခိုင်းရလေးလေးအာနာသိန်းစစ်ဘိုလ်ချုပ်တီအတွက်အကြက်ရိုက်လေးလေးလို့လေသူကမှတ်ချက်ပေးခဲ့ပါတယ်။နောက်ပြီးတော့မြန်မာနိုင်ငံဟာဒီမိုကရေစီနဲ့ငြိမ်းချမ်းရေးလမ်းကြောင်းစီပြန်တက်လန်းဖို့အမှန်တကယ်အလားအလာကောင်းတွေရှိနေပေမဲ့ ဇစ်တက်ကိုမပြက်ပြ í အပြေးပို့လိုကြအောင်အဲ့ဒီအတွက်နိုင်ငံတကာအတိုင်းအဝန်အအနေနဲ့ဇစ်တက်အပေါ်စီးပွားရေးပိတ်ဆို့မှုတွေမြင့်တက်ဖို့လက်နဲ့တင်းသွင်းဝယ်ယူမှုတွေကိုကန့်တတ်ဖို့ဒေယဝင်အစိုးရတစ်ခုအဖြစ်ဆက်စံတာမျိုးတွေမလုပ်ဖို့ပြစ်မှုကျူးလွန်သူတွေကိုထိုက်တန်တဲ့အရေးယူအပြစ်ပေးမှုတွေလှုပ်ဆောင်ဖို့ဆိုတဲ့အချက်လေးခုကိုတိုက်တွန်းတောင်းဆိုလိုကြအောင်အင်ဒရူးကပြောကြားသွားပါတယ်ဆက်လက်ပြီးပြောပြချင်တာကတော့ကယင်မာစက်ကောင်စီတပ်သားတွေထိုင်းဖက်ထက်မှထွက်ပြေးနေတဲ့ဆိုတဲ့အကြောင်းမှာ ကောကရီမြူနေကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ6နဲ့ထိုင်းမြန်မာနယ်စပ်မှာရှိတဲ့စကောင်စီရဲ့ရေတယောက်စခန်းပိုင်းကလိုင်းမတပ်ဖွဲ့ဝင်60ယောက်ကဒီကနေ့ match လာ21ရက်ရဲ့နက်နက်ပိုင်းမှာထိုင်းနိုင်ငံဘက်ကိုထွက်ပြေးတင်ဆောင်သွားခဲ့ပါရယ်အဲ့ဒီစကခန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KND ဦးဆောင်တဲ့တော်လိုင်းရတပ်ဖွဲ့တွေကထိုးစစ်ဆင်ခဲ့ရာစကောင်စီအဖွဲ့ဝင်64ဦးကထိုင်းနိုင်ငံပိုင်းကလန်ချီရွာဘက်ကိုထွက်ပြေးသွားတာဖြစ်ပါရယ် bigere match လ19ရဲ့နှစ်ကလည်းမေတ္တယောထဆကောင်စီစကမ်းမှာစကောင်စီတပ်သား58ဦးကထိုင်းနိုင်ငံပိုင်းကလိုက်ကျွော်ဘတ်ကိုထွက်ပြေးခဲ့လို့ထိုင်းဆက်တပ်ကဖမ်းဆီးထားခဲ့ပါသေးတယ်။ဆက်လက်ပြီးပြောပြချင်တာကတော့ကလေးမျိုးမှာစစ်တပ်လက်ချက်ကြောင့်အယတ္တာ3ဦးထပ်မံတီဆောင်နေဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ကလေးမျိုးနယ်ပြင်းခုန်လေးရွာကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အယတ္တာ3ဦးတီဆောင်သွားတယ်လို့ဒေသခံတွေကပြောပါရတယ်။ စကိုင်းတိုင်းကလေးမြို့တောင်ဖက်နယ်မြောက်မှာစက်ကောင်စီတက်တွေနဲ့တော်လန်ရေးတက်တွေຈາກပြီးခဲ့တဲ့ဖေဖော်ဝါရီလနောက်ဆုံးအပတ်ကလေးကထီရိပ်တိုက်ပွဲကြီးဖြစ်ပွားနေတာပါကလေးမြို့အခြေဆိုင်အမြောက်တပ်ကနေမနေ့ကမတ်လ20ရက်နေ့မနက်ပိုင်းမှာမြို့ဖျောက်ဖက်မှာရှိတဲ့ပြင်းခုန်လေးရွာကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့အသက်30နဲ့50အရွယ်ကြားအမျိုးသား3ဦးသေဆုံးသွားခဲ့တာဖြစ်ပါတယ် တအပြင်းတေသခန်ရှိဦးထိခိုက်တမ်းရာရရှိခဲ့တဲ့လို့အဲ့ဒီအထဲမှာအသက်70နှစ်အရွယ်ကလင်းငယ်တဦးလဲပါဝင်တယ်လို့သူကဆက်ပြောပါဗင်းခုံ၄ရွာအနည်းတဝိုင်းမှာစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေ चा ထိတွေ့တိုက်ပွဲဖြစ်ပွားနေတာကြောင့်မြို့ပေါ်မှာရှိနေတဲ့စစ်အုပ်စုကလက်နက်ကြီးနဲ့ပစ်ကူပေးနေတဲ့အတွက်ဒီလ16ရက်နေ့ကလည်းရွာအတွင်းမှာလက်နက်ကြီးချရောက်ပောက်ခဲ့လို့အယက်သား၃ဦးသေဆုံးခဲ့တယ်လို့သိရပါတယ် ကလေးမျိုးမြောက်ပတ်မှာရှိတဲ့စစ်တပ်အထိုင်းချထားတဲ့ចောင်းတက်ရွာကိုတော်လိုင်းရစ်တွေးကတီလအလဲပိုင်မှာစင်းနှင်းတိုက်ခိုက်ခဲ့ပြီးစစ်အုပ်စုဖက်ကအထီအခိုက်အသေးအစုံများခဲ့သလိုလက်နက်ခဲရံတွေနဲ့တင်းစီရရှိခဲ့တယ်လို့အမတ်တစ်စစ်ဒေတာကဓာတ်ပုံနဲ့တက ्वा ထုတ်ပြန်ထားပါတယ် တဲ့ကကြောင်းတိုက်ရွာနဲ့မိုင်၃၀လောက်သာဝေးတဲ့ပြင်းခုံလေးရွာကိုအင်အားအလုံးအင်နဲ့ပြန်လဲထိုးစစ်ဆင်နိုင်ဖို့အတွက်စစ်ចောင်းထူရင်ကျေးရွာတွေကိုမိရှို့ဖြစ်စရာတွေလှုပ်ဆောင်နေတာလို့ဒေသခံတွေကဆိုပါရတယ်။ကလင်းမြုတ်တိုက်ပွဲအချိန်အနည်းနဲ့ပတ်သက်ပြီးတပ်ဆိုင်ရာတိုက်ရင်တိုက်ပွဲတွေကိုဆက်သွဲမိမြန်ခဲ့ပြီးလက်တလောရှေ့တန်းရောက်နေပြီးတိုက်ပွဲဖြစ်နေတဲ့အတွက်အသေးစိတ်ပြောဆိုဖို့ညှင်းဆိုးခဲ့ပါတယ်။ ကလေးမြို့အနည်းကတိုက်ပွဲတွေမှာစစ်တပ်ကလက်နက်ကြီးပစ်ခတ်တာတွေအပြင်လေကြောင်းကနေတဆင့်ပစ်ခတ်တိုက်ခိုက်တာတွေကိုပါလှုပ်ဆောင်နေတဲ့အတွက်တေတခန့်ပြည်သူတွေနေရင်ဆူသလိုတီးဆုံမှုတွေရှိနေပါတယ်။အလားတူပဲကလေးမြို့ပေါ်မှာဆိုရင်လည်းစစ်ကောင်စီတည့်ရင်အာတမဆက်သားစုဆောင်တာလက်နက်ကြီးပစ်ခတ်တာတွေကြောင့်မြို့ရဲ့80ရခိုင်နှုန်းလောက်ကနေရွှန့်ခွာထွက်ပြေးနေကြတဲ့အတွက်မြို့အတွင်းမှာလူအသွါအလာနှဲပါသွားတယ်လို့တေတခန့်ကပြောပါတယ်။ နေ S <S ာက <cado> ်ဆုံးအနေနဲ့ရခိုင်မပ်ပုန်တင်ကန်ဆောင်သူတွေကိုကားလက်မဲ့မယောင်းရံ့ညွန့်ချထားတဲ့ဆိုပြီးအကြောင်းကိုပြောပြပေးပါမယ်။ရခိုင်မပ်ပုန်တင်ဖြစ်တဲ့နိုင်ငံသားစီစီရေးကပြစစ်တေမြင့်ဆောင်ကန်ဆောင်သူတွေကိုကားလက်မဲ့မယောင်းရံစက်ကောင်စီမှကားကြိတ်တွေကိုညွန့်ချထားပါရယ်။ဒါပေမဲ့လည်းအထောက်အထားပါရင်တော့ဝန်ထမ်းတွေအကြောင်းသားတွေကိုခွင့်ပြုထားတယ်လို့ခရီးသွားအေဂျင်စီတွေဆီကနေသိရပါပါတယ်။ ရန်ကုန်အောင်မင်္ဂလာအဝေးပြေးကိတ်မှလည်းစစ်တင်းမြင့်ဆောင်လက်မှတ်ရောင်းခွင့်မရှိလို့ညွန်ကြားစာကတ်ထားတယ်လို့မျက်မြင်တွေ့ရှိသူတွေကဆိုပါတယ်။ဗေမြုပ်နေကောမဆိုစစ်တင်းမြင့်ဆောင်ဆိုင်သူတွေကိုလက်မှတ်လုံးဝမရောင်းချကြရရင်စက်ကောင်စီကညွန်ကြားထားတာဖြစ်တယ်လို့လည်းရန်ကုန်မြို့မှာရှိတဲ့ခရီးသွားအေဂျင်စီတစ်ခုကပြောပါတယ်။ဒါလက်မှတ်ရောင်းခွင့်မပြုထားပေမဲ့လည်းရန်ကုန်နဲ့ရခိုင်ပြည်နယ်လေးကျောင်းခရီးစဉ်တွေကိုတော့ပုံမှန်ပြေးဆွဲနေတယ်လို့လည်းသိရပါတယ်။ တအားပြင်ရခိုင်ပြည်နယ်မှာစည်ရေးရှုံးနေတဲ့စကောင်စီကရခိုင်လူငယ်တွေကိုဖမ်းဆီးတာတွေကိုရခိုင်မတမကရန်ကုန်နဲ့တခြားဒေသမှာပါပြုလုပ်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ တိုင်းမှာလက်တလောနံမဲကြီးနေတဲ့တံမိုးကြီးကျွဲဖြူကြီးတကောင်ကိုဝင်းကြီးချုပ်စေးသားထဝီစင်ကတွေ့ဆုံခဲ့တယ်လို့သိရပါဗျ။ဒုတ်ခိုင်တံမာတဲ့အဲ့ဒီကျွဲကြီးကိုခုံမွန်ဖတ်လို့နံမဲပေးချပြီးထိုင်းနိုင်ငံရဲ့လေယာစိုက်ပျိုးရေးနယ်ပယ်မှာလက်တလောလူပြောအများဆုံးအကြောင်းအရာတစ်ခုဖြစ်နေပါဗျ။အထုသဖြင့်လောလောလတ်လတ်မှာခုံမွန်ဖတ်ကိုဒေါ်လာ5သိန်းနဲ့ရောင်းချထားခဲ့တဲ့ပောက်စေးဟာလမှုကွန်ရဲ့မီဒီယာ ሪ ပေါ်မှာအတော်လေးကိုသတင်းကြီးနေပါဗျ။ match လာ20ရည်မှာတော့ဘန်ကောက်မြို့အစိုးရအိမ်တော်မှာထူးခြားတဲ့အဖြစ်အဲ့ဒီကြွဲကြီးကိုဝင်းကြီးချုပ်စေးထားကတွေ့ဆောင်ခဲ့ပါတယ်။အရက်6ပေးလောက်မြင့်ပြီးတတိယမလေးတန်လောက်အလေးချိန်ရှိတဲ့၄နှစ်သားကြွဲကြီးဟာတန်မှန်ကြွဲ ड़ी ထက်သုံးဆလောက်ပိုကြီးပါတယ်။နိုင်ငံအနောက်ပိုင်းဖတ်ချာပူရီစတိဖြစ်တဲ့ခုံမွန်ဖာဟာထိုင်းမှာလူသိများတဲ့ရုံမြင့်တန်ကြားစီရီ ဆောင်ဖရုံတဖီအော့ဖ်လပြေအပိုင်းတခုမှပဝင်ခဲ့ရကနေပို့ပြီးနာမည်ကြီးလာပါတယ်။တောင်သူလဲသမားလူတန်းစားကအထူးတလေးချစ်ခင်တဲ့ကြွေးကြီးကိုဝင်းကြီးချုပ်ကတွေ့ဆုံခြင်းဟာထိုင်းအစိုးရကပြည်သူလူထုကိုပြော့ပြောင်းညင်သာတဲ့နီးလန်းဒီနဲ့စည်းယုံဖို့ဆိုတဲ့မူဝါဒရဲ့အစိတ်အပိုင်းတစ်ခုလေဖြစ်ပါတယ်။သူတက်သက်မှာအခုလောက်လပ်ပပြီးတန်မာတဲ့ကြွေးမျိုးကိုမတွေ့ဖူးဘူးလို့စီထားကတဲ့ရင်ထောက်တွေကိုတအံ့တအော်ပြောပါတယ်။ နောက်ပြီးကျွဲကြီးကိုဖြိုးထောင်ခဲ့တဲ့လဲသမားတွေကိုလည်းနောက်ထပ်ဒီလိုကျွဲမျိုးတွေရှိသေးသလားလို့ဝင်းကြီးချုပ်ကစိတ်ဝင်တစားမေးမြန်းခဲ့ပါတယ်။အဲဒီမှာတော့တန်မာထွားကျိုင်းနဲ့ကျွဲကြီးတွေရောင်းဝယ်မှုဟာအရင်အနည်းရောအမြက်အစုံပါကြီးမားတဲ့လုပ်ငန်းမျိုးပါ။အဲဒီလိုကျွဲကြီးတွေကိုဖြိုးထောင်ဖို့စရိတ်စကအများကြီးကုန်ကြတဲ့လို့မနစ်တုံကဆိုရင်ဖစ်ဆန်နူလော့ဒေတာကလဲသမားတအူဟာသူရဲ့တစ်တမလေးတက်အလေးချိန်ရှိတဲ့ကျွဲကြီးတကောင်ကို ဒေါ်လာ၁.၄၅တန်လောက်နဲ့ရောင်းချခဲ့ပူပါတယ်။ထိုင်းဝင်ကြီးချုပ်ကကျွဲကြီးခုံမွန်ဖက်နဲ့တွေ့ဆုံဖြစ်အောင်ထိုင်းနိုင်ငံရဲ့ကျွဲနွားမွေးမြူရေးအဖွဲ့ချုပ်ကမြင့်တာရက်ခံပြီးတော့စီစဉ်ခဲ့တာလို့ဆိုပါတယ်။ခုံမွန်ဖက်ရဲ့ပိုင်ရှင်ဂျင်တာနဲ့လင်တွန်ကလည်းတန်တားအိမ်တော်ကိုတွားရောက်ရမယ့်ခီးစဉ်အတွက်ဝမ်ပန်းတတလက်ခံခဲ့ပါတယ်။သူကကျွဲမွေးမြူရေးလုပ်ငန်းကိုလူတွေပူပြီးစိတ်ဝင်စားလာစီလို့ကြောင့်ထိုင်းနိုင်ငံရဲ့တမန်ရှောက်ဟာစိုက်ပြွေးရေးလုပ်ငန်း ကျွဲတွေမွေးမြူမှုတွေနဲ့အရင်နှီးကက်ကြကြောင်းဒါပေမဲ့မျက်မှောက်ခေလူနေမှုစနစ်အပြောင်းအလဲကြောင်းအဲ့ဒီသမိုင်းအမွေအနှစ်တွေတစ်ဖြည်းဖြည်းတိမ်ကောလာနေကြောင်းသူကဆိုပါတယ်သူကမွေးထားတဲ့ကျွဲကြီးလေးកောင်ရှိနေတာကိုနောက်လာဆုံခံပွဲတော်ကြီးရင်ပန်ကောက်ကကဘာလက်ခေးတော်တွေကြာထင်ရှားတဲ့ခိုဆန် lambda မာပွဲထုတ်ပြသနိုင်ဖို့ရည်ရွယ်ထားကြောင်းလည်းပြောကြားသွားပါတယ် ချ ati ဥတုလွန်လွန်ကျွန်းကျွန်းပူပြင်းလာခြင်းကြောင့်တောင်ပိုင်းဆူဒန်နိုင်ငံမှာအောင်းတွေကိုအေးအေပေါ်ပိတ်ခဲ့ရပါတယ်။ရညာရင်းဝင်ကြီးဌာနတောင်းဝင်ရှိသူတွေကဒီရင်ကနေရအနတ်မှာပြင်းထန်တဲ့အပူလိုင်းရိုက်ခတ်မှုဟာသတင်းနှစ်ပတ်လောက်ကြာမြင့်မယ်လို့ခန့်မှန်းထားတာကြောင့်မက်ရှ်လာဆက်ရှိရကနေစတင်ပြီးတော့ဂျောင်းတွေကိုပိတ်ထားလိုက်ကြောင်းအတည်ပြုခဲ့ပါတယ်။ နောက်ပြီးတော့မိပါရီရောចောင်းသူចောင်းသားတွေပါအဲ့ဒီကာလအတွင်းတက်နိုင်သမျှနေပူထဲမထွက်ကြဘို့အိမ်ထဲမှာပဲလုံလုံခြုံခြုံနေကြဖို့ပါတာဝန်ရှိသူတွေကတိုက်တွန်းထားပါတယ်လက်ရှိရေပိုင်းအတွင်တောင်ပိုင်းစုတန်ရဲ့ပြမ်းမြနေအပူချိန်ဟာ55ဒီဂရီဆဲစီရဲ့အထည်မြင့်တက်နေတယ်လို့မိုးလေဝသပြညာရှင်တွေကပြောပါတယ် ညာရင်ဝင်ကြီးဌာနကပုဂ္ဂလိကเจ้า၏အနည်းငယ်လေးတွေရဲเจ้าမရေးတွေကိုငှဲ့ကွက်ပို့လိမ့်လိမ့်နည်းနည်းပြောကြထားပြီအေးပေါ်เจ้าပေးရဲကာလအတွင်းဖွင့်လစ်ထားတာတွေးရဲเจ้าမှန်တမညာကိုလုပ်ငန်းလှိုင်းဆင်ရုတ်သိမ်းမယ်လို့တတိပေးထားပါတယ်ဂျူပါမြို့တော်ကเจ้าသားမိပတော်မြတ်များဟာအခုအစည်းအဝေးကိုထောက်ခံကြိုဆိုပြီမြေတိုင်နေမှာပဲအစိုးရဟာเจ้าတွေမှာအပူချိန်ရှော့ချနိုင်ရေးအတွဲ့ aircon တွေကိုတက်စင်မှုအင်တိုင်းအတိုင်းစတင်သင်နေပြီလို့တိုက်တွန်းနေကြပါတယ်။အာဖရိကတိုင်းအရှိပိုင်းမှာရှိတဲ့တောင်ပိုင်းဆူဒန်ဟာအပူလိုင်းဖြတ်တဲ့ဒဏ်တွေနဲ့လဲတိတ်မစိန်လာပါဘူး။ဒါပေမဲ့အပူချိန်၄၀ဒီဂရီဆဲစီးရဲ့အထက်အထီရောက်ရှိတာမျိုးကတော့ရှာပါလာတဲ့အခြေအနေလို့ဆိုနိုင်ပါတယ်။တောင်ပိုင်းဆူဒန်ဟာ၂၀၁၈ခုနှစ်တုန်းကဆူဒန်ကနေခွဲထွက်ပြီးလွတ်လပ်ရေးကြေညာခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့တက်တန်းနှုန်နေသေးတဲ့နိုင်ငံလေးဟာ ပြင်းစက်မောခေါင်ရေရှာမှုရည်ကြီးမှုနဲ့တခြာ <laughs> းခက်ခဲတဲ့ဖြစ်စေမှုပေါင်းစုံကိုကြုံတွေ့ပြီးခက်ခဲခဲခဲရုံးကံဖြတ်တန်းနေခဲ့ရပါတယ်။ DNA ရဲ့71 PM Pocket အတန်လွင်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတာကျနေ့အထိည9နာရီအတိုင်းမှတင်ဆက်ပေးသွားပါမယ်။ဒီစီစဉ်ကိုအန်က Spotify တို့မှနားဆင်နိုင်သလို DNA ရဲ့ e YouTube channel မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။